Good morning. Cenah tersana meyau ya. Cenah di mana ya le? Oh, jom ambil beroshi ya. ละเส้นกันปีได้หลุดได้แล้วยောက်ล่ะเนี่ยอันนี้เว้ยต่อไปต่อยอต่อลงมาเนี่ยอ่ะเส้นนี้ขึ้นไปเออเข้าไล่อ้าวพอเราเบียวแล้วไม่ดีเนาะเดี๋ยวเราเบียวได้เราเส้นนี้ล่ะครับอ่าไปเสียแล้วเบียวเปียเดี๋ยวมาจิเปียนัวตาอมิอ่าไอ้หลุยเว้ย จะตาแต่เบาสายเป็นมาชีเลยเราจะน้องกูแก้วไม่ได้ละสายนั้นมาจะตาแต่เบาชีเลยอ่ะปงเนี่ยตะกวาดยาฮะจะน้องไอ้ปงนี้ปยาอยู่เราไม่จีนจะไอ้ลูกภาษาเนี่ยมันไม่เป็นนะโอ้ยย้ายเท่าเนี่ยมาพันจะตาชีแต่ถ้าปั้นชาบีสายไม่ใหญ่เลยนะจิ้งแซงกูเตะงาเสร็จแล้วยาวเลยจ้ะอ่าดีมั้ย ตัดเลยตัดเลยโหโหสาวมาต้องมาต้องเสร็จเลยว้าวที่ยังยากเลยว้าวจนจะตัดแต่มาสายตะขาสายตะยาเลยจ้ะนี่มาตัดเลยแต่เบาเรามาต้องมาต้องเสร็จเลยโหเนี่ยจะตัดเลยแต่มาสายตาดูเนี่ยฮะแต่เบื้องมางาเสร็จเลยนี่มาต้องมาต้องเสร็จเส้นสายจีงว้าวเราพี่ยีนะเราพี่ยีนะสงสารเลยยังสาวเลยจ้ะพี่บอกน้ำดีรู้น้ำด้วย อ๋อใช่ที่ก็ขาจามันหัวไหล่อะแต่เป็นสายอะตายเย่ประเทศเย่ทีนี้เราเนี่ยป่วยปะซอยเป็นนี่ท่อนนี่ขาจามันนักคุณเนี่ยเราพี่จะเฝ้าจนลิซี่ลองไปยาเลยจ้ะทีนี้เราแกงก้อนเนี่ยไม่หูเราเท่านั้นจ้ะจะเราไม่เนี่ยนอนนู้นเต่าหรอจ้ะ นี่แหละคนเดียวนอนนู้นเต่าหรอนอนนู้นตุ๊กคนเนี่ยขาจามันนักคุ้มมาต้องเสียไปเยอะจ้ะนอนนู้นตะเข้าหน้าเสียต้องเสียแต่ไหนจ้ะแล้วพี่ยาตะเข้ามาเสียเราแต่นะตาตามาดังแล้วพี่ยาจะรีเทิร์นต้องโอเคชัดเจนเลยจ้ะไอ้เช่นนี้จ้ะจ้ะมันเนี่ยเราเว้ยกูเอาเล่าใช้รอนี่แหละขนาดไอ้แม่พี่จ้ะน้องพี่สี่คนเราเท่าไรอย่างเงี้ยคนเนี้ยสบายเป็นสายในเอ็งกูเปลี่ยนในที่จ้ะเราโมมี่อะไอ้ละกูนั่งอยู่จ้ะเจ้าก้าวนี่แหละยัน
အားလုံးတီးကြလာကြတာ The Great Khali ဒီမှာဒါသူ့ရဲ့အချိန်မလားမသိဘူးဗျာအာအကောင်လုံးသူ့ပုံတွေပဲနေရာတန်းပါဗျာဒီမှာအကောင်လုံးသူ့ပုံ The Great Khali ကျွန်တော်တို့ငယ်ငယ်တုန်းကတော့အာ2009ပန်းလို့ပါတော့2003 2009အဲ့နှစ်ပန်းနဲ့ရောတာကြည့်ရဗျာ2003နဲ့2009မှာတက်တဲ့နှစ်ပန်းနဲ့ရောတာကြည့်ရဗျာအဲ့ဒါဆိုအာ The Great Khali ကိုခေါင်းကောင်းတော့တည်ရဲ့ဒီမှာဗျာအာ The Great Khali Gym Sport Academy Room available သူဆိုင်ပြဖို့များဗျာသူဆိုင်မဟုတ်ရင်လောက်ထီတော့နာမည်ရောပုံရောဆိုတော့ကျွန်တော်ရဲ့အချက်ပြုတ်တင်တန်းလေးစမယ်ဒီနေ့ကတက်တီးနေတယ်အပြင်မှာစားတာပြန်ပို့ကုန်နေတယ်တက်တီးရနှလုံး40နောက်နောက်35 25လည်းရှိတယ်ဒါပေမဲ့ကျွန်တော် 35 ယူလိုက်တာအာပြီးတော့ကျွန်တော်ဆောင်းတွေလမ်းထားတယ်ငွေးနေတော့အာဒီမှာနားလောင်းမယ်အဲนี่เลยไปคือยิ่งทัศน์ลายจ้ะเฉิงก็ตนาย20นี่มันทอดลูกอ่ะนี่ทอดให้เรา3นายเราพี่ไอ้นี่มาจ้ะทีนี้หน้าเราหน้าแหละซ้อๆหน้า10นายกระเดะจ้ะถ่ายนะตนาย20ซอจ้ะทีนี้กิโลเมตรละ260นี่เลยไป60เราถ่ายเนี่ยมาเออคือจ้ะมะเน่ท่านตองบ่ตัดนะตะบักขาจ้ะชิมลายောက်อยู่จ้ะตะบักขาญาณเนี่ย
ဆင်းလာပဲတော့အောင်လဲဘယ်နှညာရအောင်လဲမသိသေးဘူးတန်ပေါက်တန်ပေါက်ချက်သားတန်ပေါက်ရလားချက်သားတန်ပေါက်ကျွန်တော်အမ်ပါလာကိုရောက်ပြီဗျာဒီမျိုးကကျွန်တော်ယထာစီပြီးတော့လာမယ်ဆိုတဲ့မျိုးလေအတင်းနေမှရောက်တယ်ဘယ်နှညာဘယ်နှရက်တော့မှာโอเคကျော်ရောက်ပြီဟောရှင်းမှာပါဆောင်းနေတယ်မသိဘူးချက်သားဆောင်းမယ်ဒီမျိုးမှာချက်သားဆိုင်တော့မတွေ့ဘူးဗျာဒီနေ့နေ့လေကျွန်တော်ခုနကထွက်လာရေဖြည့်တယ်အဲ့ကနေပြီးတော့ခုဆယ်ဆိုင်တော့တွေ့ကြတော့ဝိုင်းရှော့ပီယာပီယာဆိုင်နေတော့တွေ့အခုမှစားတွေ့ရခုမှတွေ့ဘူးရကြအဲ့ပါဗျာအာကျူလာကျဖူးလာဘယ်လိုပြောရမလဲပါရာရေးဆောက်အောင်လားပါလားမသိဘူးလားကြီးပဲဗျာအားဒီမှာလဲမလေးရှားတေးတေးလေးပါဒီမှာဗျာဆောက်ဦးရကြီးပဲပြီးတော့ဒီလောကလည်းမြင့်ရတာသူတို့ project တော့ဒီမှာရေးထားတယ်အဲ့ဒါအင်္ဂလိပ်တော့ရေးထားတော့ပါတယ်ပါအတွက်လည်းတော့မရှိဘူးပါပါပါ sign board မှာတော့မရှိသေးဘူး Oh I need food I need food KFC KFC ဒီဘက်မှာじゃမရှိဘူးじゃဟိုဘက်မှာပဲရှိနေအကုန်လုံးဒါနဲ့ကျွန်တော်ကကူးလို့ရအောင်ဒါကအမျိုးထွက်မှလားဝင်မှလားမသိဘူးကကျွန်တော်မလေးရှားမှာတော့ဝင်ထိုင်လိုက်ရင်အိန္ဒိယ restaurant ဆိုရင်ကြိုက်တာအနစ်များများနဲ့အာကျက်သားအမဲရာဒီရောက်လာတော့တခြားစီဖြစ်တာဘယ်လိုဖြစ်တာလဲအာကျွန်တော်အဲ့လိုအနစ်များများနဲ့မရှိဘူးကအခုတည်းမရှိအကလကတားနဲ့အခုကျွန်တော်လာတဲ့တော့ရှောက်အဲ့လိုမျိုးဆိုင်တဆိုင်မှမရှိဘူးကြာတော့မလေးရှားလိုမျိုးအိန္ဒိယ restaurant ဆိုင်နေအဲ့လိုမျိုးတဆိုင်မှမရှိဘူးမဟုတ်အဲ့ဒါဘာဖြစ်စေချင်တာလဲဟမ်အဲ့ဒါဘာဖြစ်စေချင်တာလဲပိုက်စာနေနော်ဟာဒီရတော့ဒီအိပ်လိုက်အောင်လည်းခမ်းနေအောင် even နေလာနောက်ထပ်မြို့တေးလေးတမျိုးရောက်ပြီကြာဒီမျိုးတော့ကြောင့်မကြော်နိုင်တော့ဗျာတွေ့တာဆွဲရတော့မှာပဲလမ်းမှာတန်ကြပ်ပြီးဆိုင်နေပဲဗျာဘလာတာတွေပဲရှိရဲ့ဟိုပီယာဆိုင်မှာချက်သားပုံတွေ့ရပြီးဒီမှာချက်သားတံပေါ်ရှိရဲ့ဒါနဲ့ကျွန်တော်တွေ့လိုက်ရင်ဘက်လမ်းတွေပဲဗျာဘက်လမ်းကကျွန်တော်ဖြတ်ဖို့ရန်ဖြတ်တယ်ဘယ်လိုဖြတ်မလဲဗျာဝေးကြီးပဲအဲ့ကြောင့်သူတို့တွေကလမ်းပြောင်းပြန်မောင်းကြအများလေသူတို့အကုန်လုံးကာထားဗျာအဝေးဆိုတော့လူတိုင်းကလမ်းပြောင်းပြန်ပဲရွေးကြတော့ဟိုဒီမှာကြက်သားရောင်းတဲ့ဆိုင်မတွေ့တာတော့ကြားလာရေခုမှတံမျိုးကြက်သားရောင်းတာမတွေ့တာရမ်းကြတယ်ကျော်ဒီမှာတော့ရှာလို့လွယ်လိမ့်မယ်ထင်တာပဲအရှင်းမှာမိုးတွေကျနေတယ်အဲ့ဒါစားပြီးအဲ့ခုနေရှာရုံပဲစားမယ်တမျိုးပြီးတမျိုးဆက်ဖြက်လာမဟုတ်လေဗျာအာသူတို့ကဒီလိုဆိုင်နေပဲရှိရဗျာတမျိုးတပ်ပါဆိုရဟဲ့မောင်စိတ်နဲ့ကြည့်ရတာတမျိုးဆိုင်နေကြသူတို့အင်္ဂလိပ်လိုရေးထားပြီများကျွန်တော်မှမသိရဗျာဒါလည်းကျွန်တော်ဘယ်လိုမှမကျွန်တော်ခမင်းက90လဲဒါတွေပဲရှိရတာထို့ဖို့โอ้ไม่ว่าไม่ว่าโอเคอาตาชื่อเลยบอกเลยอาตาเนี่ยชื่อเลยล่ะแต่แม้ตัวโผล่ท่าล่ะมีนิวตัวอติยั่วมีนิวไปทุบท่าครับซีจี้อ่ะ150เลยครับไม่ติดจริงนะว้าวน่าสงสารซายาครับน่าสงสารซายาแต่แม้ยังยังเลยครับจุများလို့တယ်ထမင်းလည်းရများအာတမဲကြော်ကောင်ဆောင်းတယ်ဟာဘယ်နဲ့ရတော့ကျွန်တော်အောင်အီလာရဒီနေ့ချက်ပေါင်ကာရတဲ့မျက်နှာပြမယ်တိတ်တော့မြည်ချင်ဦးညာ
သိစားမကောင်းပါနဲ့ကျင်းနေတယ်ဗျာခမင်းတော့မကုန်တော့ဗျာဒါပေမဲ့အတားတော့ကြောက်ကုန်အောင်စားလိုက်7 3 9 3လောက်ပါကြာဟာအများကြီးပဲခမင်းကလည်း3ယောက်စားလောက်ရှိတယ်9ယောက်စားလောက်တော့ကုန်တယ်တော့ဒါခမင်းအများကြီးကြံနေဗျာဟင်းကတော့ကုန်ပြီကိုလာတပူးရဲ့ဘယ်လောက်ကြောင်းလဲလေးကျင်းရတော့ပေးတောင်းထားပြီး900 250 350 400ကျော်လောက်တော့ကြာလိမ့်မယ်ဗျာပိုက်တင်းတော့လမ်းမရှောင်းနိုင်တော့ကဲကြပါဦးအဲ့ဒီညာရှာတော့မယ်ဗျာအာ9နာရီလဲကျော်ပြီဟာကျွန်တော်ခုနဒီကနေကြည့်ကျွန်တော်စိတ်သက်တွေကြာနေငါပါစားမှာလဲဆိုရင်ကျွန်တော်အဲ့ဒါတွေဘယ်လိုစားရမလဲကျွန်တော်ဘယ်လိုမှအိုင်ဒီယာမရှိဘူးအဲ့တော့ဘိုင်ကထွက်တော့တော့မယ်လို့မျက်နှာပုံပုံနဲ့ထွက်တော့တော့ဘတ်ဂျစ်ဘတ်လာနမ်ဘတ်လာတယ်ငါနမ်ဘတ်လို့လာခဲ့တယ်နမ်ဘတ်ဆိုတော့ဟိုးကောင်တာအထိပြန်တော့အိမ်မှာမီနီတက်ထုတ်ခဲ့ရတယ်အချက်သားမသွန်းအဲ့ဒါနဲ့ချက်သားကောက်မာလိုက်တာOkay, April ready, yeah. 380จ่ายแล้วครับ5ดอลลาร์นิดๆจ่ายแล้วครับเตี้ย3ท่านไอ้ลูกซ้ายม้วนอ่ะครับเตี้ยเย่เนี่ยจ้างได้ล่ะแล้วไปเอากองพันกาเตี้ยเนี่ยน่ะเนี่ยตีราบัสซี่ครับเนี่ยมาใต้เมียนนี่ชื่ออ่ะนายอะหอจอตะราบนมาปัญจาบีเนี่ยยังมาเลยစစ်ပြားကြောင်းနေရှိရဗျဒီမြို့မှာပဲနားနေတယ်ဟိုတယ်တွေလည်းအများကြီးဗျာဒီမှာပလီဟိုမှာပလီဟိုမှာစစ်ဟိုမှာစစ်အနောက်မှာလည်းစစ်ရှိရဗျာမြို့ကကြီးရဗျာပြီးတော့ကျော်ဒီနားတော့ဝိုင်းမှာပြန်တွေ့ရဗျာဒီကဒါလည်းဘာတာတစ်ခုဗျာစိမ့်စိမ့်လေးနဲ့နောက်မှာလည်းတွေ့ခဲ့တယ်။အိုးကြည်လိုက်ပါအိုးမြို့ကြီးကြီးကိုကျွန်တော်ဖြတ်ရမှာဗျာ။ဒီနားမှာမြို့နှစ်မြို့သုံးမြို့ဆက်ထားတယ်ဗျာ။ဒီဘက်မှာကျွန်တော်ပြမယ်။ဟုတ်ပါဗျာတောင်တန်းနဲ့ကျွန်တော်မြင်ရတယ်။မနေ့ကတောင်စားတက်တော့မှာဗျာ။အာလောလောဆယ်ကျွန်တော်အေးရမလဲဗျာ။ဒီမှာတစ်ကက်တလွန်ဒီရဲ့မြောက်ပိုင်းမှာအကြီးဆုံးမြတ်မြောက်ပိုင်းမှာအကြီးဆုံးဆိုင်ကျွန်တော်လာဝင်မယ်ဆိုတဲ့ဆိုင်ပေါ့ဒါပေမဲ့မလိုတော့ဘူးเนาะဘိုင်ဟာဟာအားဒီမှာအများကြီးပဲယူနီကလိုယူနီကလိုဘာကာကင်းကြီးရပြအားပုံမှန်ဒီလိုကျွန်တော်တို့ရှိတာရှာမြို့လေးတွေနဲ့မြို့ကြီးတွေနဲ့တူသွားရည်ဗျာပြီးဟာမြို့တွေနဲ့မတူတော့လူတွေမရှိတော့ဗျာမြို့တန်းတန်းလေးရှိတော့ဒီကတော့ကျွန်တော်ကြော်နိုင်ပါမလားမသိဘူးဗျာ၄၅မြို့တော့ဆက်နေရှယ်ကြီးတွေပဲကြီးတော့ဘရန်နေကုန်ရှိကျွန်တော်မကြော်နိုင်တော့ဗျာပြီးရင်ဟိုတယ်တွေကအရင်များတယ်ပြီးတော့ဈေးရင်ပေါ်တယ်ဗျာဒီမှာเสียงพอတော့မဟုတ်10ดอลลาร์ဗျာကျွန်တော်ဝင်နေကျင်တယ်ဗျာတကယ်မကြော်နိုင်တော့ဘူးဗျာ5မျိုး6မျိုးတော့ဆက်ထားတာဗျာโอเคကျွန်တော်ခန်းယူလိုက်တစ်ဖောင်လေးဗျာဒါပေမဲ့ကျွန်မကြော်နိုင်တော့ဘူးဗျာ120လောက်120လောက်ကျန်နေရှင်းမလားဘယ်လိုဖြစ်ကျွန်တော်နေရသွားမှာနှစ်ဖောင်ကျော်တယ်ဆိုတော့ပြီးတော့ဟိုတယ်လည်းဒီမှာဟိုတယ်စုံနေပြီဗျာဟိုတယ်ကြီးများရအရှင်းမှာဆိုလဲမှာကင်းနေပါလေဗျာဘာလဲဟိုတယ်တွေပဲအဲ့ဒါဆိုအေးဆေးရကြအင်္ဂလိပ်စကားလည်းပြောရဆိုတော့ဘာမလို့ဖြည့်စရာစောင်းတွေကတော့ဖြည့်စရာရှိရဒါတို့ဟာတို့ဖြည့်ရတို့ဟာ passport ကကြည့်တို့ဟာတို့ဖြည့်ပြီရတော့အဲ့ရကျွန်တော်ဖြတ်ခဲ့တဲ့ဟိုတယ်တွေကတခြားစီပဲကောင်းတော့ Okay ကြောင့်ခုဝတ်ဖြုတ်နေတယ်ပြီးရင်အခန်းထဲဝင်မယ်ဗျ Okay နားရှင်းပါလေဆိုမှဗျာဒီကောင်ဆွဲထုတ်လို့မရတော့ဗျာဒီ player နဲ့ဆွဲထုတ်ရကြည့်တော်တော်မပါလားမဖြစ်တော့လည်းမြေဒီမှာကျော် CD လည်းထည့်ရကျွန်တော်ဒီလိုထည့်တာဗျာထည့်တာတော့ဒီလိုထားတော့ပွက်တွေကအထဲဝင်ကုန်တာဗျာဝင်တော့ကျွန်တော်စီထည့်စီထည့်နေအခုကြပြန်ဆွဲထုတ်လို့မရတော့ဘူးအထဲကထည့်လို့ရခုနထည့်လို့မရတော့ကျွန်တော်အားနဲ့ထည့်လိုက်အခုကြပြန်ထုတ်မရအောင်ဖြစ်သွားတယ်
โอเคจะน่าขันจังเลยทีมาจิตามาโฮเทลสิสิเลยเอ้ยอะไรเชื่อทีมาจิตามาปีเขียวตะคุ่มมาตั้งเอาปัจจุบันส่งข้าวต่อเรียกจะเนี่ยหาเรียกปมแล้วโอเค